မန္တလေးတိုင်းဒေသကြီးပြူးလင်ခရိုင်ပြူးလင်မြို့နယ်အောင်ချမ်းသာရွာဓမ္မသားရသာသနာစင်နာကျောင်း၌ဓမ္မဝိဇ္ဇယတပါဓမ္မယုံကျောင်းတော်အတွင်ဆင်းရင်ကျင်းပပြုလုပ်အပ်သည်မန္တလေးမြို့မဇာနီအိအိမွေးနေ့အမှတ်တရကုသိုလ်အဖြစ်အာယုံစွန်းဆက်ကလူတန်းချင်းနှင့်ဖခင်ဦးရွှေကျင်မိခင်ဒေါ်ညွန့်တို့အားရည်စု၍တန်တော်အောင်တဲခုရိတ်မမိသားစုရိနေစွန်းဆက်ကလူတန်းချင်းနှင့်ဝိတာခာဖောင်ဒေးရှင်း၏တန်ဃာတော်အပါ250တို့အားဝါဇုသင်္ကန်းဆက်ကလူတန်းချင်းနဲ့တန်ခါဒါနလောင်းလူချင်းအထူတော်မင်္ဂလာအခမ်းအနားအားကြောက်ရောက်ချီးမွမ်းတော်မူသောတိုက်အုပ်ဆရာတော်ဖျားနဲ့တကွတန်ခါတော်ရှင်သူမြတ်များတိလရှင်ဆရာကြီးဆရာလေးများနဲ့အိဘေသက်ပေါင်းသူတော်ကောင်းတို့ခင်ဗျာယနေ့အခမ်းအနားကိုနမောတတမဟာပရမသုံးချင်ယူဆို၏ဖွင့်လှစ်ပေးတော်မူကြပါယံဖျားလေးပြတော်ရိုသေးစွာရှောက်ထားပန်ကြားအပ်ပါသည်ဗျာနမောတတဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တဆလယီသူတော်ကောင်းပေါင်းတို့ခင်ဗျာတိလကုံတမာရိကုံပညာကုံတို့နှင့်ပြည့်စုံတော်မူသောကျေးဇူးတော်ရှင်တိုက်အုပ်ဆရာတော်ဖရာထံမှသရဏကုံသုံးပါးနှင့်တကွအင်္ဂါ၅ပါးနှင့်ပြည့်စုံသောတိလတော်မြတ်ကို나ယူစောက်တည်ကြရန်အတွက်ဩဃာတကတော်ကျိုးဖြင့်ညီညာဖျှဖျှရွတ်ဆိုကတော်ကြပါစို့ခင်ဗျာဖရာမြတ်ဆုံးယရဏတရားမြတ်ဆုံးယရဏတန်ခါမြတ်ဆုံးယရဏဟုဆိုအပ်သောယရဏမြတ်သုံးပါမိဘဆရာသမားတို့အားယောတိမြတ်တို့လက်ဆုံးမိုး၍ရှ िख ိုးပူဇော်ပူမြောမှန်လျော့ကတော်ကြရခြင်းတည်ဟုသောပူဇဝန္တတကိစ္စကာရဝကောင်းမှုကုသိုလ်ကံစေရနာအထူးအပြင်ယနေ့ယခုအတိအတိပြုလုပ်အထောက်ချရသောမန္တလေးမြို့မဇာနီအေအီမွေးနေ့အမတ်တရကုသိုလ်အဖြစ်တန်ဃာတော်ရှိသူမြတ်တို့အားအာရုံစွမ်းဆက်ကလှူဒန်းခြင်းတန်တောင်တဲကိုရိတ်မှုမိသားစုများကတန်ဃာတော်ရှိသူမြတ်တို့အားနေစွမ်းဆက်ကလှူဒန်းခြင်းဝိသကဖောင်ဒေးရှင်းမိသားစုများကတန်ဃာတော်250တို့အားစွမ်းဆက်ကခြင်းနှင့်ဝါသူသင်္ကန်းလှူဒန်းခြင်းတန်ခါဒါနလောင်းလူခြင်းတည်းဟုသောဒါနကောင်းမှုကုသိုလ်ကံစေရနာစောက်တည်ကြရသောသီလကုသိုလ်ကံစေရနာပွားများအထောက်ကြရသောဘာဝနာကုသိုလ်ကံစေရနာတို့ကြောင့်မိမိတို့သည်အလိုမရှိအပ်မတောင့်တအပ်သောအနိဋ္ဌာဘိဒံယမန်ခတ်သိမ်းဘဝတိုင်းကိလုံငိမ့်ရကုန်သည်ဖြစ်၍ဆောင်ထိန်သီလဒါနစာဂီပါရမီကုသိုလ်မငြိညိုပေဝတ်ဘဝတို့တို့နှင့်မဖို့နိဗ္ဗာန်ကိုရလွယ်ယူလွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေအံပန္တိတိတရဏိနသဟပိဉ္စသီလံဓမ္မံယာစာမိအနုဂဟံကတ္တဝါသီလံဒေထမေပန္တိဒုတိယံပိအံပန္တိတိတရဏိနသဟပိဉ္စသီလံဓမ္မံယာစာမိအနုဂဟံကတ္တဝါသီလံဒေထမေပန္တိတတိယံပိဟံပန္တိတိတရဏိနသဟပိဉ္စသီလံ
Dhamman yasami Anugahan gadawa Vilandita Mi bandi Shamhan vada mi danvadita Namo dada bhagavado arahado dhamma dhambodhada Bhodhandranangisami, Dhammandranangisami, Dhangandranangisami. Dhudiyambi Bhodhandranangisami, Dhudiyambi Dhammandranangisami, Dhudiyambi Dhangandranangisami. Dadi yambi bodhandra nangisami, Dadi yambi dhamandra nangisami, Dadi yambi dhangandra nangisami. Didra nagamanam bribonam, Banadi bada, viramani de kabram, the madi yami. Adi na dana, viramani de kabram, the madi yami. Kame du mesa sara, viramani de kabram, the madi yami. Mudawada viramani dekabran dhamadi yami Duramiriya mizabhamada thana viramani dekabran dhamadi yami Tidranina abebiji tasi bita Payadiya dangadi udo dharanagondong yanida dhagawa Pinsinga damana gada inga nga dhani bhyasundo Karudama nisa dila amye mebya ali anata edo Karudama nisa dila do miyako Tadugan yo yo didi lili zaza kadwa mebya omacha Ya on sao didamu pyuja gondi psi yui Dome din duro zin bondo di abama di na Iyani yaku sao dila ido ngava dila di Nga do yi khao basu gedo Mye mian swa saudi jaya mabaraga udo dadi daya pshin Dhamba dita gozi ko ngā piwa long chong Saunti nangya se kong lo Salai yui khana si zhenya Fiyamu shido nangaro shintu miyadu dhamma Pei diyaro miya na yu jinyo jaya dwe จีรอเชียนไต้หูเสียรอพยานในตะกว่าตังการอชินตุเมตุพยาตะนี้อลุเรกาตะกามาเมียในตะกว่าจ่อลอจัตติเอเบตะปองตุรอกองตุเปยันทะเตยกินญิจเสจินลุงาละกองจัตติเมงลาอภยาพยาโตเนปิสงเสจินงาละกองเปยเตยรอเมียฮอจัตฉิมิเปตนารอมุบายันพยาธิเบรอยูติซวาชอกทาอัปปาติพยายะทานุภาวาโดยะคะนิวาตะตินติปิตะนะ ยามิเสวานุยงสันโดระเตนติวามะตันติโดทุกขังทุปฏิทุฏโฐสาปะปังเกสีนัปปะตะติเอวามาติคุณุปิตังปริฏฐันตัมปนามะหิกรณียมัตตังกุตะลีนายันตะตันตังปะรันปิตะมิสา Dago uzuza duhuzuza Duwezo sada mudu anedi mani Dando dago sa duberosa Abba geiso sa dalehuga oti Dande indriyo sa nipeko sa
အဘဂဗောဂုလေသောနာနုဂိတောနာသာခௌတာမသရိကိဉ္စီယေနဝေညုပရေဥပဝတိယောဒုက္ခိနောဝါခေမိနောဟွန်တုသဗ္ဗတတ္တဗောတုဒုက္ခိတတ္တာယေကေစီပါဏဗုဒ္ဓတိတတဝါသဝရဝနဝတိတာတေကဝါယေဝမန္တာ မေဇိမာရတကနုကထူလာဒေတာဝါယေဝအဒိဋ္ဌာယေဝဒုရေဝတန္တိအဝိတုရေဘုဒ္ဓဝါသံဘဝေတိဝါသဗ္ဗတတ္တဗောဓုဒုက္ခိတတ္တာနာဘရောပရဏိဂုပေတာနာတိမိညေထကထစီနာကံစီပြာရောတနာပတိကတိညာ နိညာမိညာတဒုက္ခမိတ်စီယမာတယထနိယံဗုဒ္ဓမာယုတာဧကဗုဒ္ဓမနုရခေဧဝံဘိသဗ္ဗဗုဒ္ဓေတုမာနတံဘဝေယိအပရိမာဏံမေတ္တိသဗ္ဗလောကသမိန်မာနတံဘဝေယိအပရိမာဏံဩဒံအတောစာတိတိယင်္စာ အာသံပါရအဝိရမသဗ္ဗတံဒိဋ္ဌံစရဏိသိဏောဝါတယနောယဝတ္တဝိဒမိတောဣဒံတတိအဋ္ဌိထေယပြမမေတံဝိဟာရမိဒမာဟုဒိဋ္ဌိံသာနုပကံမသီလဝါဒတနိနာသံပံနောကာမေတုဝိနေယဂေတံ နာယိဇာဒုက္ခပတိယပုနာရီတိဣတိပိသောဘဂဝါအရဟံသမ္မာသံဗုဒ္ဓဝိဇ္ဇံစရဏသံပန္နောသူကတောလောကဝိတုအနုတ္တရောပုရိသဓမ္မတရတိတထာတိဝမနုဿာနံဗုဒ္ဓဘဂဝါသွေကတောဘဂဝတ္တဓမ္မော ဒန္တိတိကိုအာဂလိကိုအိဘတိကိုအောပနေယိကိုပိစတံဝေရိတဘောဝေညုဟိသောပတိပန္နောဘဂဝတ္တောသဝေကတံကိုဥဇုပတိပန္နောဘဂဝတ္တောသဝေကတံကိုညာယပတိပန္နောဘဂဝတ္တောသဝေကတံကိုသာမိစေပတိပန္နောဘဂဝတ္တောသဝေကတံကို ယရိတံသတ္တာရိပုရိသာယုဂာနိအထဘုရိသဗုဂလာဣဒဗဂဝတ္တောသဝေကတံကိုအာဟုနေယောဘာဟုနေယောတဂိနေယောဣန္ဇလိကရဏီယောအနုတရံပုညံကိတံလောကတာဧဝံဗုဒ္ဓံတရံဒါနံဓမ္မံတံကိသဘိကဝောဘယံဝါသံဘိတတံဝါ လောမဟံသောနာဟိတတိယန္တုနိမိတံအဝမင်္ဂလင်္စာယောဇာမနာဘောတကုဏ္ဏတတတောဘာဘကဟောဒုတုပိနံအာကန္တံဗုဒ္ဓ ानु ဘာဝိနဝိနာတမိတုယန္တုနိမိတံအဝမင်္ဂလင်္စာယောဇာမနာဘောတကုဏ္ဏတတတောဘာဘကဟောဒုတုပိနံအာကန္တံ ဓမ္မနုဘာဝိနဝိနာသမိတုယန္တုနိမိတံအဝမင်္ဂလင်္စာယောဇာမနာဘောတကုဏ္ဏတတတောဘာဘကဟောဒုတုပိနံအာကန္တံတံဃာနုဘာဝိနဝိနာသမိတုဘဝတုသဗ္ဗမင်္ဂလံရခန္တုသဗ္ဗတိဝတာသဗ္ဗဗုဒ္ဓ ตราทุกขิปวันตุติภวตุตัปปะมิงคะลังระคันตุตัปปะเทวตาตัปปะธัมมานุภาวีนาตราทุกขิปวันตุติภวตุตัปปะมิงคะลังระคันตุตัปปะเทวตาตัปปะตังฆานุภาวีนาตราทุกขิปวันตุติ ခဏကြာလို့ခဏနေတော့ဆရာတော်ဘုရားကြီး
ကြွလာမှာပေါ့ဆရာတို့ UI တရားဟောပြီးကျန်ကြွတာတွေချိန်ကြောအချိန်မရမှာစလို့မို့ဒါဝိသကဖောင်ဒေးရှင်းမိသားစုများအမလေးကဝိသကဖောင်ဒေးရှင်းရဲ့နာယကဥက္ကဋ္ဌအဖွဲ့ဝင်တွေအချို့တော့ပြောထားတယ်ပေါ့လေအဲ့တော့အလုံးလဲအချို့သိရှိထားတဲ့ပုံကိုယ်တွေကတော့အဲသိပါဝင်စားစွာသဘောတူညီမှုရှိကြတယ်ဆိုတော့သိရလို့အဲ့ဒါဝမ်းသာပါတယ်အဲ့ဒါပါလဲဆိုလို့ရှိရင်တာမဏိကျော်တာမဏိကျော်ရှင်တာမဏိများကိုပြုစုဆောင်ရှောက်ပြိုးထောင်ရေးပေါ့နော်ဒါခေါင်းစည်းရတော့တစ်ခုဖြစ်မှာပေါ့ဒါအကြောင်းအရာလေးပေါ့လေတာမဏိကျော်ပရမအုပ်ဆုံးတော့ဒီဆရာတော်ဘုရားကြီးရဲ့ group ဖြစ်တဲ့သူဘောတော် group ပေါ့နော်အဲ့မှာတစ်ဆင့်တွေ့ချက်သွားဖို့ရွှေရွှေရှိပါတယ်လို့နော်ဒါလေးကိုစကားလေးပါလဲပြရစီအခုဆရာတော်ဘုရားကြီးလက်ကြွလာပါပြီနော်ကျေးဇူးတော်ရှင်ဆရာတော်ရှင်တိမြတ်ကြီးဖျာယနေ့လူတန်းမှုကိစ္စဩဝါဒကိုဆောင်ရွက်ခွင့်ပြုတော်မူပါဗျာဆရာတော်ဖျာအဆက်ဆော့လူတန်းနိုင်ရန်အတွက်ဆရာတော်ဖျာဤကပ္ပိယကာရကအဖြစ်ကိုချမ်းမြေအောင်မှလက်ခံဆောင်ရွက်ပေးပါရန်လေးစားစွာမေတ္တာရက်ခံပါနေရှေဦးစွာဝိတာခာဖောင်ဒေးရှင်းမှကျေးဇူးတော်ရှင်ဆရာတော်ဖျာကြီးအတွက်နဝကမ္မအလှူတော်ငွေ330နဲ့သင်္ကန်းအားစက္ကလူတန်းပြပါရန်လေးစားစွာပန်ကြားအပ်ပါသည်သာဓုသာဓုသာဓုကျေးဇူးတော်ရှင်ဆရာတော်ရှင်တိမြတ်ကြီးဖျာယနေ့ဝိတာခဖောင်ထေးရှင်မိသားစုမှလှူဒါန်းတဲ့လှူဒါန်းမှုအစဉ်အာဖျားတပည့်တော်အားရှောက်ထားဖျားခွင့်ပြုတော်မူပါဗျာတိုက်ဥစ္စာတော်ဖျားအားနဝကမ္မအလှူတော်ငွေတသိန်းချက်လှူဒန်းပါလိဖျားစာချသံဃာတော်များအာခုနှစ်ပါးအားတပါးလျက်5000ချက်လှူဒန်းပါလိဖျားစာတင်သားသံဃာတော်တပါးလျက်3000ချက်လှူဒန်းပါလိဖျားတိလရှင်တပါးလျက်2000ချက်စီလှူဒန်းပါလိဖျားရှင်သာမဏေအပါတရားအတွက်စုစုပေါင်းတပါးလျက်5000ချက်စီလှူဒန်းပါလိဖျားယနေ့ဝိတာခာဖောင်ဒေးရှင်းမှလူတန်းမှုတန်ခါအပါ250တွက်လူတန်းမှုစုစုပေါင်းတန်ဖိုးမှာ268,340,000ကျပ်ဖြစ်ပါသည်ဖျားအာလုံးဝမ်းမြောက်မှုမော်သာဓုခေါ်ဆိုကြပါသောခင်ဗျာဆက်လက်၍ယနေ့အာယုံလူရှင်များဖြစ်တော်ဒေါခင်ဆန်းသမီးမဇာနီအေးနှင့်မြေမဆုရွှေရီထိုက်မိသားစုမန္တလေးမြို့မှနဝကမ္မလူတော်ငွေ5000ကျပ်လူတန်းပေးပါရန်လေးစားစွာပန်ကြားအပ်ပါသည်
ဆက်လက်၍ဦးလာအောင်ဒေါခင်စိုးဤတန်နာအောင်မိသားစုမှနဝကမ္မလူတော်ငွေကျပ်သိန်း30လူတန်းပေးပါရန်လေးစားစွာပန်ကြားအပ်ပါသည်ကွယ်လွန်သူဦးရွှေကျင်ဒေါညွတ်နှင့်ဦးတန်းဦးအာရေစုရဲ့ဒေါတင်နေဝင်းနဲ့သာသမီမီးတစုမှ5000ကျပ်ကွယ်လွန်သူဦးစိုးလင်အာရေစုရဲ့ဒေါတန်တန်ညွတ်မိသားစုမှ3000ကျပ်ဦးကျော်ဦးဒေါခင်မကြီးမိသားစုမှ3000ကျပ်ကွယ်လွန်သူနှစ်ဖက်ဆလ၍ဦးသိန်းအောင်အားယေဇူးကြီးဒေါခင်တက်မိသားစုမန္တလေးမြို့မှကျေးတော်ရှင်ဆရာတော်ဖျာကြီးအားနဝကမလူတော်ငွေကျပ်သိန်း50လူတန်းမိပါရန်လေးစားစွာပန်ကြားပါလေကျန်ရှိနေတော့လူရှင်များအားဟောစုပေါင်းကတ်မှာဖြစ်ပါတယ်ဆရာတော်ဖျားရဲ့အချိန်အားငဲ့ညာတော့အဖြစ်နှစ်ဖက်ကွယ်လွန်သူနှစ်ဖက်သောမိဘများနဲ့ဥတည်ဝင်အားယေရှုရေဒေါ်တန်းတန်းမြင့်နဲ့သာသမီမြေးတစုမှနဝကာမတသိန်းကျက်ဖခင်ကြီးဦးရဲခေါင်ညွန်ကွယ်လွန်ခြင်းနှစ်နှစ်ပြည့်အထိမ်းမှတ်ပြည့်ဦးဝေလွင်ဒေါက်တာဝင်းမြင့်တဲ့မိသားစုမှ3သိန်းကျက်ဒေါက်တာဝင်းစီသူဒေါက်တာစုလဟံသာထောအာကာဝင်းစုမြတ်မွန်သာမောင်အာကာဝဲမိသားစုမှ3သိန်းကျပ်ဥစိုးမြင့်ဒေါခင်အေးချူအမှုထား၍ကိုနိုင်လင်းတဝဲမြို့မှဒေါ်လာ100ဥခင်စောဒေါ်မူမူမြိုင်သာမီမီတစုမှ3သိန်းကျပ်ဒေါက်တာခင်တီရာလွယ်မိသားစုမှ2သိန်းကျပ်ဒေါ်လှလှမြင့်ဒေါ်လှလှထွေးမိသားစုမှ3သိန်းကျပ်ဥစဉ်ကိုကိုဒေါ်တန်နာမင်းစမ်မှုတင်မှမန္တလေးမြို့မှ5000ကျပ်ကိုမင်းထောမဝိုင်းသားမောင်ဖြိုးနန္ဒာသမီးမမေမြတ်နိုးသူမမတ်တော်တွေအောင်မိသားစုမှ5000ကျပ်ကိုဟိန်ထက်အောင်ကိုကျော်စွာမြင့်ကိုမြင့်လိုင်ထွေးမဆန္ဒမယင်ဝင်းနိုင်မဆုဆွေရီထိုက်မိသားစုမှ5000ကျပ်အများကောင်းမှု4000ကျပ်ဦးဝင်းမြင့်ဒေါ်မြင့်အေးမိသားစုမှ3000ကျပ်ဒေါ်ခင်ကြီးမန္တလေးမြို့မှ1000ကျပ်နှစ်ဖက်မိဘများမှုထား၍ဦးတင်မျိုးထွန်းမိသားစုမှ5000ကျပ်ဦးဖေမောင်တော်သူစားမိသားစုမှ1000ကျပ်နှစ်ဖက်မိဘများအားယေရှုရေဦးဝင်းငွေဒေါ်ရင်မောင်အောင်သားကြီးမောင်ရဲလင်းငွေမနန်းဆန်ဝန်သားလက်မောင်ဩကာငွေမခိုင်တစ်လွင်သားငယ်မောင်ဇွဲလင်းငွေမဟိတီမိမခိတစ်ငွေလင်မကန်တစ်ငွေလင်နမုဒံအောင်ငွေမိသားစုမှကျန်ငွေ3သိန်းနဲ့ဆရာတော်ဖျာကြီးအားစားချင်းတော်လှူဒန်းပါသည်ဖျာဆလ၏ဥပိုဘိုဒေါခင်စမ်းမြင့်မိသားစုမှမင်္ဂလာလက်စွပ်တစုံနှင့်နဂတ်တယံလှူဒန်းပါသည်ဖျာအများကိုစားဥပိုဘိုဒေါခင်စမ်းမြင့်မိသားစုမှလှူဒန်းပေးပါရန်လေးစားစွာပန်ကြားပါသည်သာဓုကြည်တော်ရှင်ဆရာတော်ရှင်သူမြတ်ကြီးဖျာယနေ့ကြွားရလာကြတဲ့တက္ကဒကမများအားမေတ္တာရှိထား၏ဝါစုသင်္ကန်းစက္ကခွင့်ပြုပါယံဖျားတပည့်တော်ယူသေးစွာရှောက်ထားအပ်ပါသည်ဖျာအေပိတ်သက်ပေါင်းသူတော်ကောင်းတို့မိမိတို့လှူဒန်းသောသင်္ကန်းများကိုမိမိတို့လက်တွင်ခံထားပြီးတော့ဆရာတော်ဖျားချပြတာကိုလိုက်ဆိုပေးပါယံအတိပေးပန်ကြားအပ်ပါသည်
အလုံးဆိုကြပဲမယံဗန္ဒီမယံဗန္ဒီတန်တာရာတန်တာရာဝဒဒုက္ခတောဝဒဒုက္ခတောမောစနထာယမောစနထာယဣမံဣမံဝဒဝတိကဝဒဝတိကစိဝရံစိဝရံတန်ကတာတန်ကတာဣမာဣမာအရှင်ဖေယားဖေယားတပိတော်တို့သည်တန်တရဝုစီယမတန်တရဝုစီယမလွမြောက်ပါရခြင်းလွမြောက်ပါရခြင်းအကျိုးငါအကျိုးငါဤဝါစုသင်္ကန်းကိုဤဝါစုသင်္ကန်းကိုအတိအတိတော်ရှိမှန်ထားသည်ရှိမှန်ထားသည်တန်ကတော်အရှင်မြတ်အားရှင်မြတ်အားလူတန်းဆက်ကပါကုန်၏လူတန်းဆက်ကပါကုန်၏ဣဒံမေပုံညာဣဒံမေပုံညာနိဗ္ဗာန်တ္တာနိဗ္ဗာန်တ္တာပိစယောပိစယောဟောတုဟောတုဤကောင်းမှုသည်ဤကောင်းမှုသည်နိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေတည်းဖြစ်ပါစေတည်းအာသုဆက်လက်၍အခန္ဓာစီစဉ်ရကျေတော်ရှင်ဆရာတော်ဖျာကြီးမောကြားချင်းမြင့်တော်မူပြီးဩဝါဒအနုမောဒတရား나유ကြီးညိုကြပြီးယနေ့လူတမ်းမှုအစုစုတို့ကိုရေဆက်သွန်းချအမြပေးဝေလိုသည်ဖြစ်ပါ၍ဩဝါဒအနုမောဒနာတရားနှင့်ရေဆက်ချတရားဟောကြားချင်းမြင့်ပေးသနာတော်မူပါယံဖျာတပည့်တော်ယိုသေးစွာရှောက်ထားအပ်ပါသည်ဗျာ1985ခုနှစ်ဒုတိယဝါဆိုလဆန်းနေ့ရက်2023ခုနှစ်ဇူလိုင်လ19ရက်မန္တလေးတိုင်းဒေသကြီးပြည်ဦးနှင့်ခရိုင်ပြည်ဦးနှင့်မြို့နယ်အောင်ချမ်းသာရွာဓမ္မသာယာသာသနာစင်တာကျောင်းတိုက်ဓမ္မဝိဇ္ဇာတပါဓမ္မယုံကျောင်းတော်ကြီးတွင်ဆင်းကျပ်ပါပြုတော်သည်မန္တလေးမြို့မဆာနီအိမ်မွေးနေ့မှတရားကုသိုလ်ဖြစ်ဖြင့်အယုံစွမ်းဆက်ကလှူဒါန်းခြင်းရှိစေချမင်္ဂလာအခမ်းအနားဟာကင်ကြီးဥရွှေကျင်မိခင်တော်ညွန့်တို့အားကြီးစု၍တန်တာအောင်တိခိုရိတ်မောမိသားစုတို့၏နေစွန့်ဆက်ကလှူဒါန်းခြင်းရှိစချအလှူတော်မင်္ဂလာအခမ်းအနားနှင့်ဝိသခါဖောင်နေရှင်၏တန်ခါတော်ပါ250တူအားဓမ္မတရားသာသနာစင်တာကြောင်းနိုင်၌ဝါစုသင်္ကန်းဆက်ကလှူဒါန်းခြင်းဝါစုသင်္ကန်းဆက်ကလှူဒါန်းခြင်းရေစချအလှူတော်မင်္ဂလာအခမ်းအနားအနုမောဒနာနဲ့ဩဝါဒတရားအလုံးပေါင်းချုပ်ပြီးတော့ပြောလိုက်မယ်ဆိုလို့ရှိရင်တော့ဆွမ်းအလှူနဲ့သင်္ကန်းအလှူပေါ့နော်တဏ္ဍကောင်းမှုအနာကောင်းမှုပြုကြတယ်ဘုရားဘာသာဝင်သူရောစင်ကြီးရဲ့ယဉ်နေမှာတဏ္ဍကောင်းမှုပြုလုပ်ဖို့ဆိုတာလူတိုင်းစိတ်ဝင်စားကြတယ်ကုသိုလ်ကောင်းမှုက3ဆင့်ရှိတယ်ဆိုတာတော့တတိထားကြပေါ့3ဆင့်အဲ့ဒီ3ဆင့်ကိုပုံညကရိယာဝတ္ထု3မျိုးလို့တုတ်တဲ့နေမှာအဲ့လို3မျိုးဟောတာရှိတယ်ပုံညကရိယာဝတ္ထု3မျိုးတဏှိယအဖြစ်10မျိုးပုံညာကရိယာဝတ္ထု3မျိုးအဓိက3မျိုးကပါတော့ဆိုရင်ဒါနသီလဘာဝနာလူရဒါနကဒါနအဲ့ဒီတစ်ဆင့်တိုင်လဲလို့ရှင်သီလကိုကျင့်တရားကိုထိုင်သိဆောရှောတာအဲ့ဒီတစ်ဆင့်တဲ့လို့ရှင်ဘာဝနာဘုရားဘာသာလုပ်ငန်းကဘာဝနာကြမှာပြီးဆုံးတယ်လို့မှတ်ထားဟုတ်တဏ္ဍာအစပဲတဏ္ဍာဟာလေလုတ်တဲ့လုတ်ထိုက်တဲ့ကုသကောင်းမှုတစ်ခုဖះလုံးဟာပါရမီဖြည့်တာဖះဖြစ်ဖို့ပါရမီဖြည့်တာလေတဏ္ဍာကစတယ်တဏ္ဍာကစပြီးတော့ဆက်တိုက်လုတ်သွားတာနောက်ဆုံးပါရမီဖြည့်တဲ့ဘဝဝိတ္တန္တရမင်းဘဝထီအောင်တဏ္ဍာပါရမီလုတ်သွားတာဖြစ်တယ်အဲ့တော့တဏ္ဍာကအမြဲလုတ်တဲ့ဟာဖြစ်တယ်အဲ့ဒီဒါနလုပ်ရင်သီလပါရမီကို
တွက်ဖက်ပြီးတော့ဖြည့်စွန်ရတာဖြစ်တယ်ဒါနသီလသီလကိုအခြေခံပြီးတဲ့ခါမှာကိုယ်ရင်နဲ့နှလုံးနဲ့တတိစွမ်းအားရတုတ္တဖို့သမာဓိစွာရီတုတ္တဖို့ပညာစွာရီတုတ္တဖို့လေ့ကျင့်တာကြတော့ဘာဝနာကုသိုလ်လို့ခေါ်တယ်အဲ့ဒါတော့အထက်ကလေ့ကျင့်မှုကြီးနိဗ္ဗာန်သွားခြင်းတော့ဘာဝနာနဲ့လေ့ကျင့်ရမှာဖြစ်တယ်အလုံးဟာအာဂဇာသမာရီဆိုလို့ရှိရင်သူတို့အမြဲလေ့ကျင့်ရတယ်လေအဲ့တော့ဖိစိကဲရုပ်ခန္ဓာနဲ့ပတ်သက်ပြီး physical exercise လုပ်ပြီးတော့လေ့ကျင့်ရသလိုဘာဝနာစရာပြောရမယ်ဆိုရင် mental exercise ပေါ့စိတ်တက်ပိုင်းဆိုင်ရာလေ့ကျင့်အဲ့ဒီနှစ်ခုလုံးအသိရေးပါတယ်ပေါ့နော်ရုပ်ခန္ဓာကြီးလေ့ကျင့်နေလို့လည်းမရဘူးအဓိကတော့စိတ်ပိုင်းဆိုင်ရာလေ့ကျင့်မှုအပို့ပြီးတော့အဓိကကြားတယ်ဒါကြောင့်မို့မြတ်စွာဘုရားကစိတ်ကိုနေကျင်မှုအတွက်ကျင့်စဉ်နှစ်ခုပေးထားတယ်။သမထကျင့်စဉ်နဲ့ဝိပဿနာကျင့်စဉ်။အဲ့ဒါ mental exercise တွေပဲ။အဲ့ဒါနှစ်ခုမလေးကျင်မဲနဲ့နိဗ္ဗာန်ဆိုတာမရနိုင်ဘူးပေါ့။တနည်းအားဖြင့်ပြောမယ်ဆိုရင်ဒါနကောင်းမှုဆိုတာလည်းပဲနေကျင်မှုတစ်ခုပဲ။ဒါမို့ပါရမီတာ perfection လို့ခေါ်တယ်ဒါနာလည်းပဲမလူရဲ့မတန်းရဲ့မပေးရဲ့မကန်းရဲ့ကိုယ်သာသုံးမယ်ဆိုတဲ့ခြင်းမြောင်းတဲ့စိတ်ဓာတ်ကိုဖယ်ရှားပြီးတော့အာလုံးနဲ့မြဝေသုံးမယ်ဆိုတဲ့ကြက်ပြန်တဲ့စိတ်ဓာတ်ကိုလေ့ကျင့်တာပဲဒါအကောင်းမှားလဲဘယ်ကုသိုလ်ပဲဖြစ်ဖြစ်ကုသိုလ်မှန်သမျှဟာအကုသိုလ်ဖယ်ရှားရကြီးပဲကောင်းနော်ဒါကြောင့်မို့ဒါနာဆိုရလဲလောက်ရမယ်ဒါနလို့ရင်သီလဆိုတာလည်းမေ့ထားလို့မရဘူးသီလလည်းကျင့်ရမယ်ဒါနသီလနှစ်ခုပြီးရင်ဘာဝနာဆိုတာလည်းမေ့ထားလို့မရဘူးအဓိကကြတဲ့စိတ်ပိုင်းဆိုင်ရာလေ့လာမှုနေကျင်မှုအဲ့ဒါအရေးကြီးတယ်အဲ့တော့ဒါနနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတဲ့စကားနောက်ဆုံးမှာအကောင်းဆုံးကိုဘယ်လိုသတ်မှတ်တယ်လဲဆိုတာကိုပေါ်ရပါတော့ဝင်သူတော်စင်နေနေနဲ့မှတ်သားဖို့တဲ့နော်လောကလူတွေဟာကိုယ်မြင်ကိုကိုပြောကြမှာဖြစ်တယ်အခုတို့စုပေါင်းပြီးတော့ဝါဇသင်္ကန်းကတ်တဲ့ကောင်းမှုပြီးပြီးတော့အတီးသီးမိသားစုလိုက်ဆွမ်းဆက်ကတ်တဲ့ကောင်းမှုဌာနကောင်းမှုကိုလွတ်ကြတယ်အဲ့လိုစုပေါင်းလုပ်ကြတဲ့ပုဂ္ဂိုလ်ရဲ့အမြင်ကုသိုလ်ကောင်းမှုကိုစုပေါင်းလုပ်ကြတဲ့ပုဂ္ဂိုလ်ရဲ့အမြင်ဒီလိုကုသိုလ်ကောင်းမှုတွေလှုပ်သွားတဲ့အခါမှာထိုကုသိုလ်ရဲ့အကျိုးပေးရာနှက်ပြေရောက်သွားတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒီပုဂ္ဂိုလ်တွေဟာအခါအခွင့်သင့်နိုင်မြတ်စွာဘုရားစီလာရောက်ပြီးတော့သူတို့ဝန်နဲ့ရှင်နဲ့ကဥဒံကျူးခြင်းနဲ့ဝန္တာအာရပြောခြင်းနဲ့စကားလေးတွေလာလာပြောကြတယ်နော်ရှင်နေမှာသိမ့်မထနိုင်လို့ထုတ်ပြောတဲ့စကားကိုဥဒ္ဒံလို့ခေါ်တယ်။ပါဠိစကားပါပဲ။ဥဒ္ဒနာ။ဥဒ္ဒနာဆိုတဲ့ပါဠိကပါဘူးပြောတာတော့ဆိုရင်ပီတိဖြစ်လွန်အားကြီးလို့ရှင်နေမှာသိမ့်ထလို့မရဘူး။ရှန့်ထွက်လာတယ်။ထုတ်ပြီးပြောလိုက်ရမှချိန်နဲ့တယ်။အဲ့ဒါမျိုးဥဒ္ဒံစကားလို့ခေါ်တယ်နော်။အဲ့တော့ပီတိစကားပေါ့ပြောမယ်ဆိုလို့ရှင်ဥဒ္ဒံဆိုတာပီတိစကားပဲ။ဝန္တာအာရဖြစ်ပြီးတော့ပြောတာအခုတော့ကမှုလုံးတိုင်းပုတ်လုံးတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာပိဋိစကားဆိုတာရှိကြတာ။အဲ့ဒါနဲ့ပတ်သက်ပြီးတော့မှတ်သားကြရအောင်။တတုံလပကာယိကလို့ခေါ်တဲ့နတ်ဒီကုတုပဲဝိသခဖောင်ဒေးရှင်းတို့ကုတုပြုပက်တွေပေါ့။အလုံးစုပြီးတော့ကုတုလုံးတဲ့ပုဂ္ဂိုလ်တွေဟာဘဝတန်တရားဖြစ်တဲ့အခါမှလည်းပဲအုပ်စုလိုက်ဖြစ်တတ်တယ်သူတို့။ပေါလို့ရဆိုစိတ်ဆန္ဒခြင်းတူးကြတာကိုပေါင်းစုပြီးတော့လှုပ်တဲ့ပုံကိုယ်ရဲ့ပေါင်းစုမိသားစုလိုက်တော့ရင်လည်းနောက်ဘဝမိသားစုမိတ်ဆွေသင်္ကာတွေပေါင်းစုတာကြတော့ခေခေါ်တဲ့ foundation တစ်ခုပေါ့နော်။မ
မိသားစုကြတော့လေမိသားစုအပေါင်းပေါ့အခုလို့မိသားစုပေါင်းများစွာပေါင်းလိုက်တဲ့အခါကျတော့ဖောင်ဒေးရှင်းတစ်ခုပေါ့အဲ့ဒါတို့ထူထောင်ပြီးတော့ကုသကောင်းမှုပြုချရတယ်အဲ့ဒါတို့ပြုချပြီးတော့ကုသကောင်းမှုကိုရင်းနှဲကဝန္တာအာရဖြစ်ပြီးတော့လိုက်နာကျင့်သုံးပြီးနှုတ်ကထုတ်ဖို့ပြောဆိုပြီးနတ်ပြည်မှာဝန္တာပိတိဖြစ်နေကြတဲ့နတ်တွေကိုတတုံလပကာဧကလို့ခေါ်တယ်အဲ့ဒီစကလုံးတွေကနည်းနည်းရှိတော့တတ္တဆိုတာသူတော်ကောင်းတရားသူတော်ကောင်းတန်တသူတော်ကောင်းတရားသူတော်ကောင်းတို့ရဲ့တရားကိုတတ္တဩလဘဩလဘဆိုတာချိမွန်ပြောဆိုတာသူတို့ကိုယ်တိုင်လိုက်နာကျင့်သုံးခဲ့ကြတယ်သူတော်ကောင်းတရားကိုထုတ်ဖို့ပြောဆိုပြီးလိုက်နာကျင့်သုံးခဲ့ကြလို့နတ်ပြည်မှာအုပ်စုလိုက်ရောက်ပြီးတော့ဝန္တပိတိဖြစ်နေကြတဲ့ပုဂ္ဂိုလ်တွေသူတို့ကဌာနကောင်းမှုနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကိုသူတို့အမြင်တွေကိုလာလျှောက်ကြတာအဲ့ဒီတုတ်တန်ကိုမသားကြည့်ရအောင်နော်သာဓုတုတ်တန်လို့ခေါ်တယ်အဲ့ဒါလေးကိုမြတ်စွာဘုရားစီမဟောထားတဲ့အတိုင်းလေးမြတ်စွာဘုရားစီနတ်တွေကတော့ညာဥယံကုံလွန်လို့တခေါင်ရံရောက်တဲ့အချိန်လူတွေတိတ်ဆိတ်သွားပြီဆိုရင်နတ်တွေရောက်လာတတ်တယ်။အော်နတ်တွေကလည်းပဲလူတွေကိုရှောင်တာပေါ့နော်။လူတွေများနေတဲ့အချိန်မလာဘူး။လူတွေအိမ်မောကြပြီဆိုတဲ့အချိန်နတ်တွေရောက်လာကြပြီတော့မြတ်စွာဘုရားရှောက်တယ်။အုပ်စုလိုက်အုပ်စုလိုက်လာကြတာသူတို့။လာပြီးတော့ပဒမအုပ်စုကနတ်သားတယောက်ကမရှောက်တော့ဆိုတော့တဏ္ဍကောင်းမှုနဲ့ပတ်သက်ပြီးတော့သူရှောက်တာမစ္ဆေရာသပမာဒါသဧဝန္တနာနာတိယတိလူတွေဟာလူမှုတန်မှုဆိုတဲ့ကုသိုလ်မလုပ်ဖြစ်တာအကြောင်းတစ်ခုရှိတယ်ဗျာတဲ့စဉ်းစားကြည့်ပေါ့ဟုတ်တလားမဟုတ်လားတော့သူရှောက်တာနော်တဏ္ဍကောင်းမှုမပြုပြစ်တာအကြောင်းနှစ်ခုရှိတယ်တဲ့တစ်ခုကပစ္စည်းကုန်မှနှမျောလို့အော်ငါဒါမရှိမဖြစ်ဘူးငါရော့သွားလိမ့်မယ်ဆိုပြီးတော့ကုန်မှနှမျောလို့မထူဖြစ်တာကတစ်ခုတဲ့နောက်တစ်ခုကအလုတ်ကိစ္စတွေနဲ့လှူဖို့တမ်းမှုမေ့နေတယ်ဘဝမှာကိုယ်ကိစ္စကိုလုံနေတဲ့အခါကျတော့လှူဖို့ဆိုတာစိတ်ထဲမှာမရောက်လာအဲ့ဒါကမိလျော့နေခြင်းနှမျောခြင်းမိလျော့ခြင်းဆိုတဲ့အကြောင်းနှစ်ခုကြောင့်တဲ့ကုသကမှုကိုမလုပ်ဖြစ်ကြဘူးတဲ့အဲ့တော့သူကတိုက်တွန်းစကားပြောတယ်ဒါနကောင်းမှုရဲ့အကျိုးကျေးဇူးကိုသိရှိနားလည်တဲ့ပုဂ္ဂိုလ်တယောက်အနေနဲ့စက်တိုက်ဖြစ်ပေါ်လာမဲ့ကုသိုလ်တရားတွေကိုလိုလားတော့အားဖြင့်ဌာနကောင်းမှုလုပ်တင်ပါလေဌာနလုပ်ရင်ကုသိုလ်တွေစက်တိုက်ရောက်လာတာတခုတည်းမဟုတ်ဘူးเนาะကုသိုလ်တွေဘယ်လိုစက်တိုက်ရောက်လာတော့လှူမယ်ဆိုတဲ့အချိန်မှာမလှူခင်ကတည်းကပုပ္ပစေရနာကုသိုလ်တွေရောက်လာတယ်လှူနေတဲ့အချိန်တော့မဟုတ်တာပြန်ပြီးတော့အောင့်မေ့တဲ့အခါမှာလဲအောင့်မေ့တိုင်းအောင့်မေ့တိုင်းကုသိုလ်တွေဖြစ်တယ်တော့ဌာနကောင်းမှုတစ်ခုလုပ်တယ်လို့သာပြောတာမလူခင်ကဖြစ်နေတဲ့စေရနာတွေကလည်းကုသိုလ်ပဲလှူပြီးတဲ့နောက်ဖြစ်နေတဲ့စေရနာတွေကလည်းပဲကုသိုလ်တွေပဲအဲ့ဒီကုသိုလ်တွေကဆက်တိုက်ဖြစ်နေအဲ့ဒီတို့ကိုယ်ရင်နဲ့နှလုံးထဲမှာဖြစ်လာမဲ့ကုသိုလ်တွေကိုလိုလားတော့ချောက်အတိညာရှိတဲ့ပုဂ္ဂိုလ်ဌာနကောင်းမှုဆိုတာလှုပ်တင်လှုပ်တိုက်တယ်လို့တဏ္ဍရဲ့အကျိုးကိုသိရှိနားလည်တဲ့ပုဂ္ဂိုလ်ဟာတဏ္ဍကောင်းမှုကိုလုပ်တင်တယ်လို့မြတ်စွာဘုရားရှိပါလားလျှောက်တာသူလျှောက်ပြီတဲ့အခါသူကပြန်လဲထွက်ခွာသွားတယ်နောက်နတ်သားတယောက်ဝင်လာပြန်ဝင်လာပြီးတော့ဒါသူ့မြင်သူလျှောက်သွားကြတာနော်နောက်နတ်သားတယောက်ကပါလျှောက်တုံးဆိုအရှင်ဘုရားတဲ့တဏ္ဍကောင်းတာမှတ်ပါတယ်တဲ့
都得娘一起嘛强大嘛路亚嘛不好铺的过去的那个路亚的高那边的那那是的那那路不那那是的那那路对啊那里注意那边是不要了小便阿爸他没给不会三地不护你给那里是的这句话说必须有啥地没强大不那那是的他有没有路亚路亚的这就是这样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 啊就比的看嘛叫做唐奇唐奇就比的这路奶奶的路来高马的他那时候奶奶的路路路把路都要收进来了奶奶的路的不过来免疫啊把路都是把马在高马来写的你娘是你老路也娘比你老压的所以表姐妹大家没骗奶奶表达了骗奶奶是吧就塞表达那几来没说过个第一次的这是一位塞而你第一遍啊第一来了行过眼里的第一次的这位眼里来的而第一遍啊第一来了行第一地方唐东起啊而你带没但那高木说了过年年里出来被门路就这样是是那样一样的就是说的而那不得比如把他们说的西方高峰里叫我们单电他的江沙西的把他拿了口的哎江沙嘛一个部分也是一段的啊本来这部分路比如啊故事这个吧啊被马拉布的这个孤独也算经常里面老手那边压大了就表达本来这部分叫某路都要过在这个话被不拉不然后都因你来的本来这部分下来的过在这个话题要被不没有铺那边来压来地的时候没有路不拉路表达表达了虽然那孤独是啊塞塞塞塞的大来的也看见了这个孤独啊就被断了这个我表达了那大家阿爸的妈太气那太那那那那西比罗路来的孤独高木啊的唐个呢唐个呢那那些都压巴的就被的看见了压一就被的都没有这都笑到一那我们大家要给多来要来看小便是不是的路上来搞嘛的那那是那那路上来搞嘛的大卫没有用机械的那里来那路上那不搞嘛的都得哭多了那不然嘛路上路上搞那路上表达不然嘛那大家路上搞那路上表达路上那大家说那那是路上搞那这里啊那大家说这里搞嘛的大卫雄鸡借的那里啊那路上搞嘛的都要把小动作他能杀又听杀的嘛那马虎的路上那世代他都得的是不是啊路上也世代他也都得的不如路上都说了个屁事比表来看嘛世代的路上的送比大家的路的路上必须有送啊的对嘛叫的路啊什么的业务喔够嘛叫路线嘛路业务还是说路的不喔提前嘛都过来表的叫我的吧阿爸比当大把护给西南地是不会为嘛的是的无意那些面前啊这个不好服的喔是的你们要去西北门路你们要到路啊
စစ်သားကလည်းဥမာမဲ့တထောင်ရှိတဲ့တပ်ကြီးကိုတထောင်ရှိတဲ့တပ်ကလည်းအနိုင်တိုက်လို့ရတယ်တရားရှိတဲ့စစ်တပ်ကလည်းအနိုင်တိုက်လို့ရတယ်နေပြီမဲ့သူအများကိုအနိုင်ယူနိုင်တယ်စစ်ပွဲမှာနော်အနေကိုအနေကအများကိုအနိုင်ယူလို့ရတယ်ဌာနကောင်းမှုဆိုတာလည်းအဲ့တည်းပဲရှင်နေမှာဖြစ်တဲ့လှုပ်လို့တန်းလို့တဲ့စေတနာကခိတ္တာထောင်တောင်းကိုဖယ်ရှားလို့ရသွားတယ်ညို့ဆိုလို့တယ်လောဘပေါင်း16,000ကိုရှင်နေမှာဖြစ်လိုက်တဲ့အလောဘတစ်ခုကအနိုင်ယူလိုက်တဲ့ပုံမစ္စရိယပေါင်း16,000ကိုရှင်နေမှာဖြစ်တဲ့အလောဘဆိုတဲ့တတ္တဆိုတဲ့စေတနာဆိုတဲ့ဒီကုသစွာကအကုန်လုံးနိုင်ယူလိုက်တယ်ဒါကြောင့်မို့လူရနဲ့စစ်တိုက်တာတူတယ်လို့ပြောတယ်အပံပိစေတတ္တနောတရာတိတေတေဝသောဟောတိဒုက္ခိပရထာရနည်းနည်းပဲဖြစ်စီရှုံချည်ချက်နဲ့လှူမဲ့ဆိုလို့ရှိရင်အဲ့ဒီဒါနကြောင့်တမလွန်ဘဝမှာသူချမ်းသာဒုက္ခအကြီးကျယ်ရပါတယ်ရှင်နုရဒာကိုဆွန်လေးတဆွန်ပဲလောင်ခဲ့တဲ့အိနကနတာနော်နေ့စဉ်နဲ့မြထမရေးချောင်းစီလူခဲ့တဲ့အင်ကုရနတာတို့ရဲ့ထုတ်ပတ္တိစာရှိတယ်လူဘဝတုန်းကနေ့စဉ်နဲ့မြထမရေးချောင်းစီအလှကြီးပေးခဲ့တဲ့အင်ကုရဆိုတဲ့အလှရှင်ဟာနတ်ပြည့်ရောက်တဲ့အခါကျတော့ဘုဒ္ဓကောကခုနစွန်တစွန်လူခဲ့တဲ့အိနကနတာလောက်တကူမချီဘူးနတ်တွေရဲ့အရှိန်အဝါကသူကမြတ်စွာဘုရားအဘိဓမ္မာတရားဟောတဲ့အခါမှာအဲ့ဒီနတ်သားနှစ်ယောက်ကအရင်ရောက်လာကြတယ်။မေရောမိနတ်သားပြီးမှသူတို့ထိုင်နေကြတယ်နောက်နောက်ကပ်ပြီးတော့မြတ်စွာဘုရားရဲ့အဘိဓမ္မာတရားနာဖို့ရောက်လာကြတယ်။တဖြည်းဖြည်းနဲ့စัจ java လာပေါင်းမြောင်များစွာကနတ်တွေပြမာတွေတဖြည်းဖြည်းရောက်လာတော့သူတို့လည်းတခိုးကြီးတဲ့နတ်တွေရောက်တဲ့အခါကျနောက်ဆုတ်ဆုတ်ပေးလိုက်ရတာအင်ကုရဏတကမြတ်စွာဘုရားနဲ့စနိယုဇနာလာဝေးသွားတယ်တိယုဇနာကိုရှစ်မိုင်နဲ့ပဲတွေ့ချင်ဖခင်နဲ့ဝေးသွားတာအစားတုန်းကဖခင်နာကတ်ထိုင်တာသူကသူရဲ့အစွမ်းဤခုံတိတ်ခါကိုကြည့်ပြီးတော့နောက်ဆုတ်သွားတယ်ဆွန်ဒဇွန်သာလှူခဲ့တဲ့အိနကနတ်သားကရှင်နုရုဒ္ဓကိုလှူတော့သူ့ရဲ့ဆွန်ဒဇွန်ရဲ့ဆွန်ဒဇွန်ကအကျိုးပေးလိုက်တဲ့ကုသိုလ်ကောင်းမှုကအရှိန်အဝါအမှန်တမ်းမှကြီးသွားတယ်။ဒါကြောင့်မို့သူကတော့အိနေမပြည့်ရှေ့မှထိုင်လို့ရတယ်။သူ့ရဲ့တကူကလည်းကြီးမားတယ်ပေါ့။အဲ့ဒါကိုဆုလို့တယ်ပေါ့နော်။တတားဆိုတဲ့ဆွမ်းအားနဲ့လှူလိုက်လို့ရှိရင်နောက်ဘဝမှာသူကချမ်းသာတူကရနိုင်ပါတယ်လို့ဒီလိုသူ့ရဲ့အမြင်ကိုတင်ပြပြီးတော့စတုထဏတတယောက်ကသူ့ရဲ့အမြင်ကိုမျက်စောပြကိုရှောက်ပြတယ်သူကြတော့ဖဲလူဟာကိုလှူတင်တယ်ဖဲလူပုဂ္ဂိုလ်ကိုလှူတင်တယ်ဆိုတာကိုပြောလာတယ်သူကဟုတ်ပါတယ်တဏ္ဍကောင်းမှုဆိုတာလှူရမှာပဲနေနေရှိလေလှူရမှာပဲ။နော်တရားနဲ့လှူရမှာပဲ။သို့တော့တရားသိတဲ့ပုဂ္ဂိုလ်သုံးပုံကိုရထားတဲ့ပစ္စည်းကတရားသဖြင့်ရတဲ့ပစ္စည်းလှူတာပိုကောင်းပါလေ။သူကအဆိုပြုလာတာနော်။မြတ်စွာဘုရားရှေ့မှာယောဓမ္မလတ္တတရာတိဌာနာကိုလှူပေးတဲ့အခါမှာဓမ္မလတ္တတရားရုတရားမြတ်ရထားတဲ့ပုဂ္ဂိုလ်သောမောကိုကိုရင်ရှာတာတဲ့ပစ္စည်းရလည်းပဲတရားသဖြင့်ရထားတဲ့ပစ္စည်းအဲ့ဒီပစ္စည်းမျိုးကိုလှူတာဟာပို့ပြီးတော့ကောင်းတယ်ဥဋ္ဌာဏအဋ္ဌကတ္တသံတုကိုယ့်ရဲ့ကျုပ်ပန်းအထုတ်မှုနဲ့တရားသဖြင့်ရထားတဲ့ပစ္စည်းကိုလှူလို့ရှိရင်ပို့ကောင်းတယ်အဲ့ဒီပုဂ္ဂိုလ်ဟာအဋ္ဌကမ္မသောဝေတရဏေယမတ္တရှမမင်းကြီးအုပ်ဆိုးတဲ့ငရဲကိုကျော်လွန်ပြီးတော့သေဘာနိဌာနာနိဥပိတိမေသောနတ်ပြည်နတ်ရွာကိုသူရောက်သွားနိုင်တယ်လို့
သူ့အမြင်ကိုသူပြောတာသူကိုယ်တိုင်ဖြစ်ခဲ့တာเนาะအဲ့တော့သူကလျှောက်ပြီးတော့နောက်နောက်သားတယောက်ကသူ့အမြင်ကိုလျှောက်ပြန်တယ်အရှင်ဘုရားတဲ့ဒီလှူတာကောင်းတာဟုတ်တယ်ဒါပေမဲ့လှူတဲ့အခါမှာရွေးချယ်မှုပါရင်ပိုကောင်းတယ်ပေါ့ရွေးချယ်တဲ့ရွေးချယ်တဲ့အခါမှာဘာကိုရွေးချယ်ရမှာလဲလှူမဲ့ပစ္စည်းဥထုကိုလည်းရွေးချယ်ရမယ်အလှူကံပုဂ္ဂိုလ်ကိုလည်းရွေးချယ်ရမယ်အဲ့ဒါကိုဝိစေယဒါနရွေးချယ်ပြီးတော့လှူတဲ့နဲ့တဲ့အဲ့ဒါပိုကောင်းတယ်လို့သူကအဆုံးပြုတယ်ဝိစေယဒါနသူကတပတ္တထံရွေးချယ်ပြီးတော့လှူတဲ့အလှူမျိုးကိုမြတ်စွာဘုရားအရှင်နေဟာချီးမွမ်းကြတယ်ရှိတခိနေရဣဒာစီဝလောကေလောကမှာအလှကံထိုက်တဲ့ပုဂ္ဂိုလ်တွေရှိတယ်အလှကံထိုက်ဆိုတဲ့အတိပ္ပယ်ကဘာပြောတာတော့ဆိုအလှကံထိုက်တယ်လှကံထိုက်တယ်တခိနေရလှထိုက်တယ်ဆိုတာသူလှခြင်းမလှမှာပေါ့တိုးတော့လှထိုက်တယ်ဆိုတာအရေးချင်းကိုပြောတာနော်လှထိုက်တယ်ပူဇော်ထိုက်တယ်မြတ်စွာဘုရားဆိုရင်အရဟံကုန်တော်ဟာနော်ပူဇော်ထူးကိုခံတိုက်တယ်ဆိုအဲ့ဒါဘာပြောတာတော့ဆိုသီလသမารိပညာအဖြင့်တူတူမရှိနော်တာလွန်သူဆိုတာဝိရိစွာမြတ်စွာဘုရားနဲ့သီလသမารိပညာအဖြင့်တူတဲ့ပုဂ္ဂိုလ်ဆိုတာမရှိဘူးတာလွန်တဲ့ပုဂ္ဂိုလ်ဆိုတာလုံးဝမရှိဒါကြောင့်မို့လောကမှာအမြင့်မြတ်ဆုံးဟာဖရာဖရာဖြစ်လို့အဲ့ဒီဤချင်းနေကြောင့်ပူဇော်ထိုက်တယ်လို့ပြောတာပူဇော်တိုက်တယ်ဆိုတာဟာလူတွေဆိုလို့ရှိရင်အမြတ်မြတ်မြတ်ရမယ်ပစ္စည်းကရောင်းဝယ်တိုက်တယ်ပေါ့အဲ့လိုပြောတာမျိုးနဲ့အထူးတူပဲဒီပစ္စည်းတွေကလှုပ်ထက်တယ်ဒီလှုပ်လှုပ်ထက်တယ်အမြတ်တွေများတယ်အဲ့ဒီတွေပဲပြောတာနော်တိုက်ခိနေရလှုပ်ခံတိုက်တယ်ဆိုတဲ့ပုဂ္ဂိုလ်ဟာအရေးချင်းကိုပြောတာအရည်ချင်းဒီတိတ္တသဘာဝပညာဆိုတဲ့အရည်ချင်းရှိတဲ့ပုဂ္ဂိုလ်မျိုးကိုရွေ့ချယ်ပြီးတော့လှူတဲ့နဲ့တဲ့အဲ့လိုရွေ့ချယ်တာဟာအလှူကမဲ့ပုဂ္ဂိုလ်ရွေ့ချယ်ခြင်းဖြစ်တယ်နောက်တစ်ခုကအလှူဝတ္ထုကိုရွေ့ချယ်ရမယ်ကိုလှူတာဥပမာသင်္ကန်းဆိုရင်လည်းပဲသင်္ကန်းကိုရွေ့ချယ်တယ်ပဲသင်္ကန်းပိုကောင်းတယ်ကိုလှူတဲ့ပစ္စည်းကိုရွေ့ချယ်တာတခုအဲ့ဒါပါနဲ့တူတော့ဆိုလို့ရှိရင်မျိုးစေ့ကိုစိုက်ပြိုးတော့မယ်ဆိုတဲ့အခါမှာပိုးထိုးလောက်ကైမျိုးစေ့တွေကိုဖဲတယ်။နော်အကောင်းဆုံးအောင်တဲ့မျိုးစေ့တွေကိုစိုက်ကြတယ်။အဲ့ဒါလိုပဲကိုလှူတဲ့ပစ္စည်းဥထုကိုအကောင်းဆုံးရွေးချယ်ပြီးမှလှူတယ်။အဲ့တော့ရွေးချယ်မှုနှမျိုးလို့မှတ်တာနော်။လှူရမယ့်ပုဂ္ဂိုလ်လည်းအလှခံတိုက်တဲ့ပုဂ္ဂိုလ်လည်းရွေးချယ်တယ်။လှူတဲ့ပစ္စည်းကိုလည်းရွေးချယ်တယ်။အဲ့ဒီရွေးချယ်မှုနှစ်ခုနဲ့လှူမယ်ဆိုလို့ရှိရင်မြေကောင်းတဲ့အပေါ်မှာမြေကောင်းတဲ့နဲ့အလှကပုဂ္ဂိုလ်အကြီးချင်းကောင်းတာတတ်တူတယ်မြေကောင်းတဲ့နဲ့နော်ဒီဒါကြောင့်မလို့တချို့နိုင်ငံတွေမှာဆိုလို့ရှိရင်စိုက်ပျိုးပြီးဆိုဆွိုက်တက်လုပ်တယ်လေမြေကိုတေချာစစ်ဆေးပြီးတော့မှလွှတ်ထားဖြည့်ပြီးတော့လုပ်တယ်scientist လုပ်တယ်အဲ့တော့မြေကိုရွေးချယ်ပြီးအကောင်းဆုံးမြေဖြစ်တာကအလှကပုဂ္ဂိုလ်ရွေးတာနဲ့တူတယ်မျိုးစေ့ကိုရွေးတာကြတော့လှမဲ့ပစ္စည်းကိုရွေးတာနဲ့တူတယ်ပေါ့အဲ့ဒီနှစ်ခုစလုံးကောင်းမှမျိုးစေ့ကလည်းကောင်းမှမြေကလည်းကောင်းမှစိုက်ပျိုးတဲ့ပင်ဟာဖွံ့ဖြိုးတယ်ပေါ့အဲ့လိုဆိုလို့ဒါအရှင်းရှင်းလေးတွေပဲနော်အဲ့ဒီနှစ်ခုရွေးချယ်ပြီးတော့လှတာပိုကောင်းတယ်လို့သူကသူ့ရဲ့စိတ်ကူလျှောက်တယ်နောက်တစ်ခါနောက်နတ်သားတယောက်ကတော့ဌာနနဲ့ပတ်သက်လို့ပြောသွားကြတာကုန်းနေပြီလေပရမအဆုံးပြောတာကတော့လှူတဲ့နေဒါပဲပြောတယ်နော်လှူတဲ့နေမလှူတာဟာမေ့နေလို့ပဲသုံးပုံနှမြော့လို့ပဲဒီအကြောင်းတစ်ခုကြောင့်ကုသလို့ခြင်းလှူတဲ့နေပရမအလိုပြောတာအဲ့တော့လူရဆိုတာအများကြီးရှိမှလူရတာမဟုတ်ဘူးနည်းနည်းရှိနေတယ်ဆိုလိုတာကကို့မှာမုံလေးတစ်ချက်ရှိလို့ရှိရင်လည်းကို့နားရှိတဲ့လူတချို့တစ်ဖက်ပေးပြီးတော့စားတာ
ကော်ဖီလေးတစ်ခွက်ရှိရင်လည်းတဝက်စီတောက်မှာပေါ့ဒါလှူတာပဲလေအဲ့လိုဆိုလို့ရတာဟုတ်မကတိဝါလင်္ကာမှာဆိုလို့ရှိရင်မန္တိဆရာတော်ကြီးကရေးထားတာရှိတယ်ရှိအေးတစ်ဆက်စီရေးတစ်ခွက်စီတစ်ဆက်နဲ့လက်ဖက်တရူကြံတဲ့ချိုးမြဒါနဟုသည်ကုသကောင်မှုရရပြုလို့ဆိုမြတ်နိုးချီပြုဒါနဟုသည်ကုသကောင်မှုရရပြုလို့ရေအေးတစ်ခွက်စီတစ်ဆက်နဲ့လက်ဖက်တရူကြံတဲ့ချိုးမြနေသည့်ဖြစ်စေဗျာသည့်ဖြစ်စေလူတာကိုပြောတာဟောဒါနကောင်မှုဆိုတာမြတ်စွာဘုရားကိုယ်တိုင်ကလည်းပဲလူတွေဟာတတဝရေဟာဒါနရဲ့အကျိုးကိုသူသိတယ်လို့မသိကြဘူးပေါ့သူသိတယ်လို့သိမယ်ဆိုရင်နောက်ဆုံးထမင်းလောက်တော့မလူရဲ့စားကြမှာမဟုတ်ဘူးလို့ကုံကုံပြောတာမြတ်စွာဘုရားဒါနကောင်မှုရဲ့အကျိုးဆိုတာလာမှာပဲဒါနတမှုဒါနိဘောဂာနိလူဘဝမှာပြည့်ပြည့်စုံစုံသုံးဆောင်နေရနေတာဟာဒါနကောင်မှုကြောင့်လို့ပြောတာအဲ့တော့တချို့ကတော့ကိုရှာလို့ရတာပါလို့ပြောကောင်းပြောလိုက်မယ်ရှာတာမပါဘူးလားဆိုပါပါတယ်ရှာတိုင်းရလာလို့မိကြည့်မရလူတိုင်းရှာကြတာပဲလေရှာတိုင်းမရဘူးလို့တည်းမရဘူးမရှာဘဲနဲ့ရတယ်ဒါနကောင်းမှုရှိတဲ့ပုဂ္ဂိုလ်ကြတော့တတိအိမ်သွားမွေသူပါရှာကြလို့သေးတယ်ဟုတ်တယ်မလားပစ္စည်းချမ်းသာတဲ့မိဘအိမ်သွားပြီးတော့တဝူရီသောသာသမီသွားဖြစ်ကြည့်ပါလားသူဘာမှလုပ်ဆရာတော့မလို့ရှိသမျှပစ္စည်းတွေသူ့အလို့လျောက်ပိုင်နေပြီနဲ့သူပစ္စည်းတွေဖြစ်နေအဲ့ဒါမျိုးဆိုလို့လေပေါ့ဒါနကောင်းမှုဆိုတာအဲ့လိုချုပ်ပေးတယ်အဲ့တော့ဒါနနဲ့ပသက်လာလို့ရှိရင်တော့ဖြစ်ဖြစ်ဆုံးဆုံးဖြစ်နေတော့နောက်နတ်သားတယောက်ကပါပြောတော့ဆိုသူကဒါနတဲ့အစင်းမြင့်တဲ့ကုသိုလ်ထုတ်ဖို့ပြောတာဒါနကောင်းမှုဆိုတာကောင်းပါတယ်တဲ့ဒါပေမဲ့သူကအဲ့ဒါလည်းကောင်းတာပြောချင်လို့ဒါပေမဲ့ကိုပဝန်းကျင်မှာရှိတဲ့ပုဂ္ဂိုလ်တွေအပေါ်မှာကာယကံဝစီကံထိမ့်သိဆောက်ရှောက်တဲ့သီလကပိုကောင်းပါတယ်ဒါနပြီးရင်တော့သီလပိုကောင်းတာဒါနကောင်းမှုတွေဘယ်လောက်လုပ်လို့တရားတွေအပေါ်မှာညတ်တာမှုမရှိရက်စနေလို့ရှိမကောင်းမှုပေါ့နော်ကိုကျင်သီလပြည့်နေရင်မကောင်းမှုတဲ့သူပြောကြတာအဲ့ဒါဒါကြောင့်မို့သူကရောပါဏပုတေသူအဟိထယံစရံတသိတတဝရိပေပုဂ္ဂိုလ်ပဲဖြစ်ဖြစ်သူကမညှင့်ရဲဘူးပြုပဝါဒနာကရောတိပပံသူများကိုဆွဆွဲတာတွေတို့မကောင်းမှုအကုသိုလ်တွေတို့သူကမလုပ်ဘူးမကောင်းတာလုပ်ရမှာပြီးတော့ပတန်တန်တိနိုင်တထသူရံသူတော်ကောင်းဆိုတာမကောင်းတဲ့အလုပ်မှကြောက်တယ်မကောင်းတဲ့အလုပ်ကိုလှုပ်ရမှကြောက်တယ်အဲ့ဒီမှာသူတော်ကောင်းတွေကအကုသိုလ်ကြောက်တဲ့လူကိုသူတော်ကောင်းလို့သတ်မှတ်တယ်ဖခင်ကလည်းအကုသိုလ်နဲ့ပတ်သက်ပြီးကြောက်တဲ့လူကိုချီးမွမ်းတယ်တတ္တိရှိတဲ့လူမချီးမွမ်းဘူးအဲ့ကြာရင်နော်ကြောက်တတ်တဲ့လူကကြောက်တတ်ရင်ဝန်ကင်းဆိုတာလေမကောင်းမှုအကုသိုလ်တွေမလုပ်ဘူးအဲ့လိုနေရာမျိုးမှာရှေးစွမ်းတတိရှိတဲ့လူမချီမွမ်းဘူးမကောင်းမှုအဟုသူမဟုတ်တာလောက်ရမှာကိုကြောက်တဲ့ပုဂ္ဂိုလ်မျိုးကိုချီမွမ်းရမှာဖြစ်တယ်ဘုရားဟိတန်တော်နဂရဏိပါပါသူတော်ကောင်းတွေဟာမကောင်းမှုအဟုသူမလုံကြတာကြောက်လို့ဘာကိုကြောက်တာတော့ဆိုအကုသိုလ်ကိုကြောက်တာနော်အကုသိုလ်ကဖြစ်ပေါ်လာမဲ့အကျိုးတွေကိုကြောက်တာအဲ့ဒါကိုကြောက်အောင်အပင်ငယ်ရဲကိုကြောက်ရမယ်ဆင်းရဲဒုက္ခကိုကြောက်ရမယ်မဟုတ်တာလို့ရင်မဟုတ်တဲ့အကျိုးတွေရလာမှာကြောက်တယ်အဲ့ဒီကြောက်လို့မလုံတဲ့ပုဂ္ဂိုလ်သူတော်ကောင်းတွေကချီးမွမ်းကြအဲ့လိုတို့ဆိုလို့တယ်ဒါကြောင့်မို့အကုသိုလ်ရှောင်တဲ့ပုဂ္ဂိုလ်ကပို့ပြီးတော့ကောင်းတယ်အဲ့တော့အလုံးနတ်သားတွေကမြတ်စွာဘုရားစီကိုသူတို့ရဲ့အတွေ့အကြုံတွေကိုလာပြီးတော့ရှောက်တာရှောက်တဲ့အခါနတ်သားတယောက်ကပြီးတယ်ရှင်ဖြစ်ရတဲ့ဘသူရှောက်တာအကောင်းလို့ရွေးချယ်ရတော့မှာအဲ့တော့တိုင်းလူကြီးကရွေးပေးမှာပဲနော်ကောင်းတာတော့အကောင်းကြီးပဲလေပထမလျှောက်တဲ့နတ်သားစကားလည်းကောင်းတာပဲဒုတိယလည်းကောင်းတာပဲအခုနောက်ဆုံးလျှောက်တဲ့6ယောက်မြောက်ကလည်းကောင်းတယ်အဲ့ဒါကိုနတ်သားတယောက်ကနေမေးတာအရှင်ဖေရဘယ်သူလျှောက်တာကောင်းလဲပိုကောင်းလဲလို့ဆို
ညဆော့ပြားကပါမေးရှိတော့ဆိုတပိတံဝောသူ့ဗတိတံပရိယေနာသူနည်းနဲ့သူတော့အလုံးကောင်းပါလေတဲ့ညဆော့ပြားအဖြေအဲ့တော့ညဆော့ပြားထဲဖြေတာပါတော့ဆိုပရိယေနာသူနည်းနဲ့သူသူရှိတော်ကနေသူအလုံးကောင်းပါလေပြပြောစရာမရှိပါဘူးအလုံးကောင်းတယ်အပိစာမမပိသူနာထကဲငါပြောတာလည်းနားထောင်ရအောင်အဲ့ဒါအနှစ်ချုပ်ပဲဒီမှာနော်ငါပြောရလဲနားထောင်ရအောင်ဆိုပြီးဖေရဘာပြောလဲတတ္တဟိတနာပဟုဒပတ္တထအဲ့ဒီနေရာမှာအတ္တဟိတနာပဟုဒပတ္တထလို့လဲရှင်တကယ်ရတော့လောကမှာသူ့တော်ကောင်းတွေဟာလှမှုတမ်းမှုဆိုတဲ့ဒါနကုသိုလ်ကိုချီးမွမ်းကြတယ်အများကြီးကိုချီးမွမ်းကြတယ်အမျိုးမျိုးချီးမွမ်းကြတယ်ဘလို့ချီးမြမ်းလို့ဒါနံတပ္ပထတာရကံပေကံလှူဒန်းညင်သည်အရာခတ်သိင်းကိုအောင်မြင်နိုင်တယ်ဆိုဟုတ်တယ်ပေါ့ပေကံညင်သည်အောင်မြင်ရဤပဲနော်ပါပေးပေးပေးရင်တော့ကောင်းပါလားပဲပေးနိုင်လေကောင်းလေပဲမပေးနိုင်ရင်ဒုက္ခရောက်တယ်ဒါနံတပ္ပထတာရကံဒါနကောင်းမှုသည်အရာခတ်သိင်းကိုဒါနံတမ္ပတိတာရကံစိတ္တဥစ္စာတွေကိုပေးတယ်နော်ယတတရကအချမ်းရံတွေကိုလည်းဒါနကပေးတယ်ကောင်းတဲ့ဘဝကိုလည်းပဲဒါနပေးတယ်အဲ့ဒါကိုပြောတာညဆောဗျာအတ္တဟိဒါနပဟုဒပတ္တထဒါနံသက္ကတသောပနံဒါနံပါထေယမုဒ္ဓမနတ်ပြည့်တက်ဖို့စောင်းနှန်းလေးကားကြီးဆိုတာတဲ့ဒါနပဲဖြစ်ပါတယ်ဒါနံသက္ကတသောပန္နဒါနဟာနတ်ပြည်တပုလေကာကြီးပါတဲ့ဒါနံပါထေယမုဒ္ဓမခီးသွားတဲ့အခါမှာတန်တရာခီးမှာအကောင်းဆုံးရိတ်ခါပါဒါနရှိရင်တော့မစင်ရဘူးပေါ့ဘယ်ဘဝရောက်ရောက်ချမ်းသာမှာပဲနော်စင်ရမွက်တဲ့အိမ်မှာလူမဖြစ်ဘူးချမ်းသာတဲ့အိမ်မှာဖြစ်မယ်ချေမွေးမိမလောင်လက်မွေးမိမလောင်ရောက်ရဘဝမှာချမ်းသာတာနေရမယ်။ဒါနရဲ့အကျိုးတွေအများကြီးပဲချီးမွမ်းပြောဆိုကြတာနော်။မြတ်စွာဘုရားကဒါနသံဗုဒ္ဓာနိဘောဂာနိလူတွေသုံးဆောင်နေရတဲ့ပစ္စည်းဥစ္စာတွေဟာဒါနကြောင့်ဖြစ်တာလို့ပြောတယ်။အလုံးဟာဘဝမှာပြည့်စုံတာဒါနကြောင့်ပဲလို့။အဲ့ဒါလို့မြို့ပေါ်များစွာချီးမွမ်းကြတယ်။ဒါပေမဲ့ဒါနစခောဓမ္မပရမဝသေရောတဲ့ဒါနနဲ့ကောင်းတာရှိသေးတယ်တဲ့အဲ့ဒါတော့နိဗ္ဗာန်ပဲနော်ဒါနအကျိုးပေးလို့ဘလို့ချမ်းသာချမ်းသာတနေ့ကျတော့ထားခဲ့ရမှာလေနော်ဘဝမှာဘလို့ပြည့်စုံပြည့်စုံနောက်ဆုံးထွက်တဲ့ဟိုဘက်မှာမရှိတော့ပြည့်စုံသမျှအကုန်လုံးပဲနောက်ဆုံးထွက်တဲ့ဟိုဘက်မှာပါတော့နော်နောက်ဆုံးထက်သက်မရောက်ခင်လေးမှာပိုင်ဆိုင်မှုဆိုတာရှိတယ်။အသုံးဝင်မှုဆိုတာလည်းနောက်ဆုံးထက်သက်မထွက်ခင်ပဲ။ရှားတူအာနာစီစိန်ဥစ္စာခုသမျှတည်နောက်ဆုံးထက်သက်မထွက်ခင်လေးပဲ။အတိတ်ပဲရှိတယ်ပေါ့။နောက်ဆုံးထက်သက်ထွက်လိုက်တာနဲ့တပြိုင်တည်းကိုယ်ကပိုင်ဆိုင်မှုတွေကိုဆုံးလွတ်လိုက်ရပြီမရှိတော့။အဲ့တော့သဗ္ဗေသင်္ခါရအနိစ္စာသင်္ခါရတရားဟုသမျှဟာဖြစ်ပြီးပျောက်ွယ်သွားမယ့်အရာလေးဖြစ်လို့ဘယ်အရာမှမမြဲဘူးမမြဲလို့စိတ်ပျက်စရာကောင်းတဲ့ problem ဒုက္ခတွေပဲဖြစ်တယ်ပေါ့မမြဲလို့စိတ်နှက်စရာမကောင်းတဲ့အရာတွေပဲဖြစ်တယ်ဒါကြောင့်မို့လို့မမြဲတဲ့ဌာနကောင်းမှုပစ္စည်းဥစ္စာတွေပိုင်ဆိုင်မှုတွေ ਨੇ သာဝရဖြစ်တဲ့နိဗ္ဗာန်ချမ်းသာလဲလဲอยู่ရမှာဖြစ်တယ်ပေါ့အဲ့ဒါကိုမြတ်စွာဘုရားဌာနစခောဓမ္မပဒံဝတိဟောတဲ့ဌာနကောင်းမှုကုသိုလ်ထက်နိဗ္ဗာန်ဆိုတဲ့တရားပူကောင်းပါတယ်ရှင်နဲ့နှလုံးထဲမှာကိရိတာတွေငြိမ့်သွားတယ်ကိရိတာတွေငြိမ့်တော့ကံနဲ့ငြိမ့်တယ်ကိရိတာနဲ့ကံနှစ်ခုငြိမ့်တော့ခန္ဓာအလုံးငြိမ့်သွားတယ်ခန္ဓာငြိမ့်တာအာဒုက္ခငြိမ့်တာဖြစ်တယ်ပေါ့နော်အဲ့ဒါကိုမြတ်စွာဘုရားဟောလို့တာပုပ္ပိစဟိပုဗ္ဗတရိသတန်တော်နိဗ္ဗာန်မေဝိစကုံတပညာဖရာစုစုဟာအကောင်းဆုံးကိုရယူသွားကြပြီတဲ့ရှေးတုန်းကဖရာမြတ်စွာဘုရားမြတ်စွာဘုရားကိုရမမြတ်စွာဘုရားကဟောရဆိုတော့
သူရဲ့ရှေ့ကဖះကပရိတိဆက်ဆာပေါ့နော်ပရိတိဆက်ဆာအကတ္တဝဖះပဲကတ္တဝဖះရဲ့ပရိတိဆက်ဆာကကောဏကမနာဖះပဲအဲ့ဒီဖះဒီဖះဒီအလုံးဟာပြဲသွားကြတယ်နိဗ္ဗာန်သွားကြတာကြီးပဲအကောင်းဆုံးကိုရယူသွားကြတယ်လို့ဆိုလို့တယ်ပေါ့နော်အဲ့တော့ဒါနကောင်းပါတယ်တဲ့ဒါပေမဲ့ဒါနနဲ့ကောင်းတာပါတော့နိဗ္ဗာန်မှာတယ်ဒါကြောင့်မို့ဖះအဆုစုပညာရှိသူတို့ကောင်းနေဟာပြဲသွားကြတော့ဆိုနိဗ္ဗာန်ပဲသွားကြတာဒါကြောင့်မို့လို့ကိုလှူတဲ့ဆွမ်းအလှူပဲဖြစ်ဖြစ်သင်္ကန်းအလှူပဲဖြစ်ဖြစ်ပါလူလူလူတဲ့အလူတွေရဲ့အလုံးဥတီယိမှန်ချက်ကနိဗ္ဗာန်ဆိုတာဖြစ်ရမှာဖြစ်တယ်ပေါ့ဒါမြတ်စွာဘုရားရဲ့အဋ္ဌိတနာတော်နဲ့အညီပဲမြတ်စွာဘုရားကအဲ့ဒါကိုဏိကုံချုပ်ပြီးတော့ငါပြောရလဲနားထောင်ကြအောင်အလုံးဟာဒါနကောင်းမှုကောင်းနေသီလလည်းကောင်းနေနောက်ဆုံးအကောင်းဆုံးကတော့နိဗ္ဗာန်ပဲနိဗ္ဗာန်ကိုဥတီပြီးတော့တို့တွေယိမှန်ကလှူဒါန်ကြရမှာဖြစ်တယ်နိဗ္ဗာန်သည်လမ်းဆုံးပန်းနိုင်ဖြစ်တယ်ဆိုတာကိုစီကိုစီမှတ်သားပြီးနိဗ္ဗာန်ကိုဥတီချက်ထားကကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းရှေ့ချက်ချရအောင်ကဲရှေ့ချက်ခွက်လေးတွေကဲနော်ကဲအလုံးစုံအရှင်ဘုရားအရှင်ဘုရားဘုရားတော်တို့သည်ဘုရားမြတ်စွာဘုရားမြတ်စွာသဒ္ဒနာတော်မြတ်ကြီးနှင့်သဒ္ဒနာတော်မြတ်ကြီးနှင့်ကြုံရရာကြုံရရာယနေ့ခါဝယ်ယနေ့ခါဝယ်မြတ်ဗုဒ္ဓဤမြတ်ဗုဒ္ဓဤအဆုံးမကိုအဆုံးမကိုသိရှိကြပြီလင်သိရှိကြပြီလင်တရဏဂုံသီလကိုတရဏဂုံသီလကိုခန္ဓာသောတိကြပါကုန်၏ခန္ဓာသောတိကြပါကုန်၏တန်ခါတော်တန်ခါတော်အရှင်မြတ်တို့ရှင်မြတ်တို့ရွတ်ဖတ်ဟောကြားအပ်တော်ရွတ်ဖတ်ဟောကြားအပ်တော်ပရိတရားပရိတရားဩဝါဒဩဝါဒအနုမောဒနာအနုမောဒနာတရားတို့ကိုတရားတို့ကိုနားယူကြပါကုန်၏နားယူကြပါကုန်၏တန်ခါတော်တန်ခါတော်ရှင်မြတ်တို့အားရှင်မြတ်တို့အားအာယုံစွာနေစွာလူတန်းဆက်ကြပါကုန်၏လူတန်းဆက်ကြပါကုန်၏တန်ခါတော်အပန်း250ကျော်တို့အားအပန်း250ကျော်တို့အားဝါစုသင်္ကန်းတို့ကိုလူတန်းဆက်ကြပါကုန်၏လူတန်းဆက်ကြပါကုန်၏ယနေ့ယခုအထုပ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေသတည်းတရားတော်မြတ်အားပူဇော်သောအဖြစ်ဓမ္မပူဇာဝတ္ထုငွေတို့မှဖြစ်ပေါ်လာသောပစ္စည်းလေးပါးကိုလူတန်းပါကုန်၏ဤကောင်းမှုဖြင့်ဤကောင်းမှုဖြင့်တရားတော်မြတ်ကိုတရားတော်မြတ်ကိုပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ဤကောင်းမှုသည်ဤကောင်းမှုသည်နိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့အကြောင်းထောက်ပံ့ဖြစ်ပါစေသတည်းဖြစ်ပါစေသတည်းဤကောင်းမှု၏ဤကောင်းမှု၏ဖို့ပါကကိုဖို့ပါကကိုအမိအဖာအဖို့အဖွာဆွေမျိုးညာတိတို့အားကုသိုလ်အမြတ်ဝေင့ပါကုန်၏သာသနာတော်ဆောင်နှံ့လောကဆောင်နှံ့တို့အားကုသိုလ်အမြတ်ဝေင့ပါကုန်၏ဤကြောင့်၌အတွင်း၌ရှိရာကုန်သောနတ်ပေါင်းတို့အားကုသိုလ်အမြတ်ဝေင့ပါကုန်၏တပိတော်တို့နေထိုင်ရာမြို့ရွာဒေသတို့၌ရှိကြကုန်သောနတ်ပေါင်းတို့အားကုသိုလ်အမြတ်ဝေင့ပါကုန်၏31ဘုံ
Jin Li Gong No. Long Zong Yazwa. Tadoado Di. Kudu Amya. Kudu Yaja Gong Ni Pi Vi. Kudu Signa Pia. Chana Jadi. Shija Vade Gondari. ສະຫຼະຍີຄະນະສີຊິນຍາຈິດດໍຊິນສຍາດໍພະຍາທີ່ນະກວ່າຕັງການດໍຊິນຕຸມຍາມຍາຕິລະຊິນສຍາຍີສາລີມຍາເນອິເບດະບາວຕູດໍກ້ອງດໍຂະມຍາຍະນີ້ດໍມະດາຍະດາທະນະສິນນາຈ້ອງໄນດໍມະວິສຍະດໍາດໍມະຍົງຈ້ອງດໍດິນຊິນຈິມບາປິລໍອະດີມະຊານີອີ່ມວຍນີ້ອະມັດຍະກູໂຕອາຍຸຊົງສັກກະລຸດັນຈິນເນອຸຊວຍຈິນດໍມຍົງດໍອາຍີຊຸຍີຕັນນາອອງແດຄູຍີມໍມີຕາຊຸມະນີຊົງສັກກະລຸດັ
Buddha, Dadanan, Sri Ran, Taitu, Tongjin, Yusu, Sudan, Yotin, Bido, Mujabayan, Piavido, Yudizwa, Shouta, Panja Abadi, Pia. Sri Ran, Taitu, Uda, Dadanan, Sri Ran, Taitu, Uda, Dadanan, Sri Ran, Taitu.